အားလုံးမင်္ဂလာပါ Mice Bar Relationship ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မျှဝေခြင်းတဲ့အကြောင်းအရာတော့ relationship တွေအတွက်တကယ်ထိရောက်နိုင်တဲ့စာကြောင်းလေးတစ်ခုဖြစ်ပါတယ်ဘာလဲဆိုတော့ကို့အမားကသူ့အမားကိုအမှန်ဖြစ်အောင်မလုပ်ပြနိုင်ဘူးကျွန်တော်ဒီအရာကိုစဉ်းစားကြည့်အောင်ကျွန်တော်တော်တော်များအပြင်မှာဒီလိုစာကြောင်းနဲ့ဆန့်ကျင်ဘက်ကိုလုပ်နေတဲ့ခြင်းရှိပါတယ်ဘာလဲဆိုတော့ဆိုကြပါစို့ကို့ရဲ့ကျင်ရဘက်ကို့ချစ်သူကကိုမကြိုက်တဲ့အရာတွေလုပ်နေမယ်။ဥပမာဖြင့်အပြင်ထွက်ပြီးတော့လဲနေမယ်။ကိုမကြိုက်တဲ့လူတွေနဲ့ပေါင်းနေမယ်။ဒါမှမဟုတ်အပြင်မှာအချိန်တွေဖြုံးနေမယ်ပေါ့နော်။ကို့အချိန်မပေးဘူး။အဲ့လို तू ကအမားတွေလုပ်တဲ့အတွက်ကြောင့်ကိုကလည်းနင်တိုင်းတိုင်းလုပ်လို့ငါလည်းဒီဘက်မှာနေမကြိုက်တဲ့အရာတွေလုပ်မယ်လို့တော်တော်များတွေးတဲ့ခြင်းရှိပါတယ်။ဆိုတော့ပြန်စဉ်းစားကြည့်မယ်ဆိုဒီလိုလုပ်ရင်ကောသူ့ရဲ့အမားကမှန်သွားနိုင်ပါမလား။ကျွန်တော်လေးလာကြည့်တဲ့လောက်ကတော့လုံးဝမမှန်ပါဘူး။ကြောက်သွားကြလည်းကြောက်မရှိပါဘူး။ဒါကြောင့်မို့ကျွန်တော်တို့ကသူ့အမားကိုပြင်ဖို့အတွက်ဆိုကိုကဘာဖြစ်ဖို့လိုလဲဆိုတော့ကိုကအမှန်ဖြစ်ဖို့လိုပါတယ်။အဲ့တော့ကျွန်တော်စာကြောင်းကိုပြန်လေ့လာကြည့်မယ်ဆိုရင်ကို့အမှန်ကလားသူ့အမားကိုအမှန်အောင်ပြင်ပြီးနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ကိုမှန်အောင်နေမယ်။အဲ့ဒါနေပါလေဆင်သူ့ကိုမှန်တဲ့အရာတွေဥစားသွားမယ်လို့ယုံကြည်ပါတယ်။မိတ်ဆွေတို့လည်းတကယ်တမ်းဆိုရှင်ရဲ့ relationship ရပါသေးလို့ဆုမွန်တော်ပါတယ်။အားလုံးကြည့်ကြပါတယ်။ Thank you ပါ။